အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့စိတ်ဝင်စားစရာ function ပုံစံတစ်ပုဒ်ကိုတွေ့ပြမှာပဲဖြစ်ပါတယ်။ Page က3 into f of minus x plus f of 1 over x plus f of x equal to x လို့ပေးထားပါတယ်။ f of x ရဲ့တန်ဖိုးကိုရှာမှာပဲဖြစ်ပါတယ်။ဒီပုံစံမှာတော့ x ရဲ့နေရာမှာတခြားတန်ဖိုးတွေအစားထိုးတဲ့နည်းနဲ့တွေ့ပြသွားမှာဖြစ်ပါတယ်။အခု equation မှာ x နေရာမှာ minus x ကိုအစားထိုးလိုက်ပါမယ်။တနည်းအားဖြင့်ပြောမယ်ဆိုရင် x ရဲ့ရှေ့မှာရှိတဲ့လက္ခဏာကိုပြောင်းလိုက်တာပဲဖြစ်ပါတယ်။အနှုတ်နေရာမှာအပေါင်းပြောင်းတယ်အပေါင်းနေရာမှာအနှုတ်ပြောင်းတယ်ဒီပုံစံမျိုးပဲဖြစ်ပါတယ်။ဒါကြောင့်မလို့ minus x က x ဖြစ်ပါတယ်။ 1 over x က minus 1 over x x နေရာမှာက minus x ဖြစ်ပါမယ်။နောက်ပြီးတော့ငကူမူလ equation မှာပဲ x နေရာမှာ 1 over x နဲ့အစားထိုးလိုက်ပါတယ်။ minus x နေရာမှာ minus 1 over x ဖြစ်ပါတယ်။ 1 over x က x နဲ့တူပါတယ်။ပြီးတော့ x နေရာမှာ1 over x ဖြစ်သွားပါတယ်။နောက်ဆုံး x နေရာမှာ minus 1 over x ကိုအစားထိုးတဲ့အခါမှာဆိုရင်ငကူမူလ equation မှာရှိတဲ့ minus x နေရာမှာဆိုရင်1 over x ဖြစ်ပါတယ်။ 1 over minus 1 over x က minus x နဲ့တူပါတယ်။ x နေရာမှာ minus 1 over x ဖြစ်သွားပါတယ်။ f of x to f of minus x တို့ကိုကြည့်မယ်အစားကျွန်တော်တို့ f of x နေရာမှာ a f of minus x နေရာမှာ b f of 1 over x နေရာမှာ c f of minus 1 over x နေရာမှာ d လို့အစားထိုးလိုက်ပါမယ်။ငကူမူလ equation မှာရှိတဲ့ function တွေအားလုံးမှာ a b c d ဆိုတဲ့တန်ဖိုးတွေကိုအစားထိုးနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့နောက်ဆုံး equation ၄ချောင်းရပါတယ်။ဒီ equation ၄ချောင်းကနေပြီးတော့ကျွန်တော်တို့ f of x ရဲ့တန်ဖိုးကိုရှာမှာပဲဖြစ်ပါတယ်။ဒီ equation ၄ခုစလုံးပေါင်းလိုက်တဲ့အခါမှာဆိုရင် a ငါလုံး b ငါလုံး c ငါလုံး d ငါလုံးရပါတယ်။ equation ရဲ့ညာဘက်ခြမ်းမှာဆိုရင်တော့ x နဲ့ minus x နဲ့ပေါင်းလိုက်တဲ့အခါကျေပါတယ်။1 over x နဲ့ minus 1 over x နဲ့လည်းကျေပါတယ်။အားလုံးပေါင်းလိုက်တဲ့အခါမှာ0ရပါတယ်။ဒီ equation ကို9နဲ့ဆောင်းလိုက်တဲ့အခါမှာဆိုရင်တော့ a plus b plus c plus d equals 0ဆိုပြီးတော့ရပါတယ်။အခုနောက်တစ်ဆင့်အနေနဲ့ဆိုရင်ပထမဆုံး equation နဲ့တတိယမြောက် equation ကိုပေါင်းပါမယ်။ပေါင်းလိုက်တဲ့အခါမှာဆိုရင် 3b plus 3d plus 2a plus 2c equals equation ညာဘက်ခြမ်းမှာဆိုရင်တော့ x နဲ့1 over x နဲ့ပေါင်းပါတယ်။ a plus b plus c plus d က0ဖြစ်တဲ့အတွက်ကြောင့်မလို့ဒီ equation ကိုနှစ်နဲ့မြောက်တဲ့အခါမှာဆိုရင် 2b plus 2d plus 2a plus 2c equals 0ရပါတယ်။နှုတ်လိုက်တဲ့အခါမှာဆိုရင် a နဲ့ c နဲ့ခြေပြီးတော့ b နဲ့ d နဲ့တစ်လုံးစီပဲကျန်ပါတယ်။ဒါကြောင့်မလို့ b plus d equals equation ရဲ့ညာဘက်ခြမ်းမှာတော့ x plus 1 over x ပဲရှိပါမယ်။အခုနောက်ဆုံးအဆင့်မှာဆိုရင်တော့ဒုတိယမြောက် equation ဖြစ်တဲ့ 3a plus d plus b equals minus x ဆိုတဲ့ equation ကိုယူပါမယ်။ b plus d က x plus 1 over x ဖြစ်ပါတယ်။ဒီတန်ဖိုးကိုအစားထိုးလိုက်ပါမယ်။ x plus 1 over x ကို equation ရဲ့ညာဘက်ခြမ်းကိုရွှေ့လိုက်တဲ့အခါ minus x minus 1 over x ဖြစ်ပါတယ်။ပိုင်းခြေညှိလိုက်တဲ့အခါမှာဆိုရင်တော့ 3a equals minus x square minus 1 over x ရပါတယ်။ minus x square နဲ့ minus x square နှစ်ခုပေါင်းလိုက်တဲ့အခါမှာဆိုရင်တော့ minus 2a square minus 1 over x ရပါတယ်။ equation ကို3နဲ့စားလိုက်တဲ့အခါမှာဆိုရင်တော့ a equals minus 2a square minus 1 over 3x ဆိုပြီးတော့ရပါတယ်။ဒီပုံစံရဲ့အစာပိုင်းမှာ a ကို f of x ကိုထားခဲ့တဲ့အတွက်ကြောင့်မလို့ f of x equals minus 2a square minus 1 over 3x ဆိုပြီးတော့ရပါတယ်။ဒါကတော့ဒီပုံစံရဲ့အဖြေပဲဖြစ်ပါတယ်။အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။